အညာတော်လားပြည့်ချောင်းကုန်စင်ပြောပြရရင်အာနာရှင်တော်လည်းရဲ့အမြင့်ဖြုတ်ဖို့မြင်တော်တော်မှာပြည်သူများညီညွတ်လို့ဝင်ဖတ်စစ်ဒေါ်လာရဲ့ထပ်ပါလိမ့်မယ်ထင်ဖက်ဒရယ်ပြည်အောင်စုရဲ့ရှေ့ပြည်ဖက်ဒရယ်ယူနစ်စနစ်တစ်ခုပေါ်ပေါက်လာမှာဒီကံလေးပဲပြည့်ချောင်းကုန်စင်အညာတော်ကိုညီပြင်းအကြောင်းထိုးထွင်းသိမြင်အညာတခွင်ကတက်ပေးအဝေးရာဟောတူလို့ပြည်သူအပေါင်းကိုအညာသားငပြီကျော်ကမြေတာပို့တာလိုက်ပါတယ်ဒါပေမဲ့ဖက်စစ်စစ်တက်နဲ့အပေါင်းအပါတွေကတော့မပါဘူးရဲ့ပြီးခဲ့တဲ့ရက်တွေကမအာနာမွေးနေမှာပြည်သူတွေမအာနာပုံကူရွှဲရွှဲဆူအောင်ရှူရှူပန်းနေလေပန်းတပိတ်ဆင်နွှဲတာတို့ညာဟာသဘူပေါ်တောင်းစုချွေကရည်ညောမအာနာတတိညာမလကီယာရာစီတာဆိုတဲ့အခေါင်တပိတ်တွေဆင်နွှဲမြတ်တာပို့တာကြပုံကြောင့်ကြက်သိမ့်ဖြန်းဖြန်းထားရပါသည်ဗျာကျောင်းတော်စင်အညာတခွေဒီတပတ်ထုံနှုတ်ပေါ်ပြမယ်အညာကဏ္ဍတွေရတော့ဖြစ်အညာမှာကုံချောင်းချီရင်သင်ញိုင်ရောက်ရောက်တက်လွန်းလို့ဇာကာစာတက်တွေရေချောင်းကနေအလုံးအရင်ချီပြီးခိုးချောင်းခိုးဝက်လာကြတဲ့တဲ့င်းတွေပါအဲ့လိုခိုးလာတော့လဲလွတ်မတယ်လားမုံရွာချောင်းဦးဇလင်းကြီးနယ်မှာမြေကြောင်အတိုင်းစုံထန်လာတဲ့ဘယ်စစ်ခွေးရင်ရင်မဆိုအညာသားတွေကောင်းကောင်းလောက်ကိုချော်ထားတာပေါ့ချောင်းဦးမှာဆိုကံကြီးကုန်းတိုက်ပွဲကရေချောင်းခရီးနဲ့ကမူးရှူလိုပြေးလာတဲ့စခါပြူအုပ်ကိုဒေသခံကာကွယ်ရေးတပ်ဖွဲ့တွေလေးနေရာဖွဲ့ပြီးဘိန်းမောင်းချီပေးလိုက်တယ်အဲ့ဒီမှာတကောင်းသေးပြီးအများအပြားပင်စင်စားသွားရပြီဗျဆက်လင်းကြီးနဲ့ဗာထူးတယ်ဗျာရေစလာအေရာပေါ်မှာချွတ်နင်းသွားနေရတဲ့စကစထောက်ဖို့ရင်ကိုနဂါးညီနောင်အထူးတက်ဖွဲ့နဲ့ဆက်လင်းကြီးကြီးဆက်ဖွဲ့လို့ထန်းဒီမူရွာထားလို့15កောင်းទីနှစ်កောင်းကြွတယ်ဗျာအဲ့ဒီရပိုင်းနဲ့တင်မုံရွာကနေချင်းတွင်အတိုင်းစုံစင်းလာတဲ့ရေရင်ကိုပူပေါင်းမဟာမိတ်တွေကြည်သေးပေါင်းစုံနဲ့အစ်စ်တွေထဲလိုက်လို့၆កောင်းတိတိရေစလာကသေနှထင်တွေဖြစ်ကုန်သည်ဗျာအညာတရင်ရတော့ဖွင့်လိုက်ရင်ကိုထန်းဒီမိုးတွေတပုံးပုံးကြွေတာနဲ့စာနေသည်ဗျာပြီးခဲ့တဲ့လာစန်းရက်တွေကတော့စာခစခန်းတွေရဲ့အိမ်မက်ဆိုးနေ့ရက်များလို့ဆိုနိုင်ပါလေတတ်ဆိုင်ရအရာရှိဆိုတဲ့အကောင်ကြီးသိတစားညာများကုံတုံးတော်မြောက်ပါစေကွယ်ဘုံနဲ့ကြည်များကုံဆုံးတော်မြောက်ပါစေကွယ်စုမီစုတောင်းနေရမှာမုတ်ချပြိုးအညာတခွင်ကစစ်ခွေးစခန်းနဲ့တက်ဆွဲရနေရာတွေကိုပြည်သူကာကွယ်ရေးပူးပေါင်းတက်တွေဘယ်လိုအနာမပေးတဲ့စိတ်တစားညတွေဖန်တီးပေးထားတယ်ဆိုဖောက်တယ်ချခြင်းသေးဗျာကျောင်းတော်စင်အညာတခွေမြောင်နယ်ကစစ်တပ်နဲ့ရဲတွေစခန်းချနေတဲ့ကြောက်ရစ်ရဲစခန်းနဲ့စစ်ကြောင်းမူအိမ်ကိုတည့်ရထဲတင်ပဇင်းတွေစွန်ရဲတွေနဲ့ပယ်မျိုးအပြဘူးတခွားများကြွေထားလို့တကောင်ငရဲကြပြီးစေကောင်အိုနာကျိုးကန့်ဘဝကိုနေချင်းညချင်းရောက်သွားတယ်။နောက်ဆလင်းကြီးမြို့နယ်မှာပဲမြို့မှာရဲစခန်းကိုမမတွေနဲ့ဝေးပြလိုက်လို့ရဲတကောင်ရှော့သွားတဲ့။ဆလင်းကြီးဟာပွဲအလီလီနဲ့တည်င်းကြီးပဲဗျာ။ပွဲအလီလီနှွဲတော့အသီးအနှံဖိုးလဲလိုလာသမို့ထောက်ဖို့ကူညီကြဖို့ဒေသခံတပ်ပေါင်းစုတွေကမြစ်တာရက်ခံထားပါတယ်အဲ့ဒီပွဲတွေအကုန်လုံးကိုဒေသခံပူပေါင်တက်ဖွဲ့တွေကလက်ရင်တပြင်းနီးစိတ်နဲ့စော်ထားနှက်ထားတာဖြစ်တယ်ဗျပွဲကျန်းနေတဲ့အချိန်တွေဖြစ်တဲ့ပုံအညာတက်များရဲ့ကြေညာချက်တွေ
ထွက်လာရင်လဲပြည်သူအပေါင်းကသတိရှေးရှုလိုက်နာဆောင်ရွက်ကြဖို့လဲတပါဒီတိုက်တွန်းထားပါဗျာကျောင်းစင်အညာတစ်ခွေကိုင်းမြာဝတီမင်းကြီးဦးဆောင်ကကြောင်ညောင်းရံမပြူဆိုပြီးမျိုးပွဲတချင်းဖွဲ့ခဲ့တဲ့ကြောင်ညောင်းဘက်သွားကြရအောင်ရွှေဘိုးကြောင်ညောင်းမှာ12ဘိန်းကားတွေတဝီဝီနဲ့ပုံဖြတ်သွားလာနေကြတယ်စစ်ခွေးကားရန်ကိုဒေသခံတော်လှန်ရေးတပ်တွေစက်ချိန်တိတိအဝေးထိန်ပိုင်းနဲ့ပွဲသိမ်းခိုင်းထားပြန်တယ်ဗျာစက်ထန်ကောင်အိုနာကျိုးကန့်ပြီးတော့ခုနှစ်ကောင်ရမမင်းထံအစ်စ်ခံသွားရတယ်လို့မြေချင်းသတင်းတွေရတိထားရတယ်အရာတော်မတော့အညာဖထွေတက်တွေစာခါတ30စစ်သားစုဆောင်ကြီးတက်ကိုထမ်းပြီးကျွေးတဲ့အပြင်မိုင်တဲတောင်ဝတိုင်းမှာအစ်စ်ယူသွားလို့ခွေးတွေကြည်ဖြုံးပြီးကြံခဲ့တဲ့သတင်းလဲကြားရပါသေးတယ်ဗျို့တိကြများဖို့တိုင်နဲ့ဇာတိနဲ့မောက်မခွေးခရိုင်မတော့22ကောင်းပါစစ်ခွေးတန်းကိုစစ်တက်နဲ့တက်ခွဲငါးကမိုင်းဆွဲပြီးငပြောမှုဟင်းကျွေထားကြတယ်ဇဘိုးနေပြီးခုနှစ်ကောင်းတော့ပွဲချင်းပြီးတဲ့နှစ်ကောင်းကတော့မြန်မာပေါ်ကားထဲရလို့ဆရာဝင်ကခေါင်းခါပြတာနဲ့စေယုံမှာထတ်တိုးမသာစရင်ပေါက်သွားသေးတယ်ဗျို့အသေးအံအပြင်းအထန်ထိတာက12ကောင်းတော့မြင်းမူဘက်မှာရွာရိုးကိုပေါက်နေအိမ်300ကျော်မီရှုထားတဲ့မအားလာတက်တွေကိုနေကမဟာမိတ်တက်တွေအဆက်မပြတ်ထန်းပြီးကျဲထားတဲ့အင်အား80ကျော်ပါတဲ့ခွေးစစ်ချောင်းကိုပယုတ်လုံးပေါ်ကရောက်အောင်တာစီပိတ်ပင်နေကြတဲ့သဘောပါတဲ့မျိုးဆက်ဆက်ပြောရရင်အညာမှာနေရအနှံ့အထိတ်နာပြီးရန်ပြဘုံကျဲလူသားတိုင်းစွဲနေတဲ့မအာလာတက်တွေဟာဝက်လက်တမယိုးရွာမှာဈေးရောက်ထွက်တဲ့ပြည်သူခုနှစ်ဦးကိုအကြောင်းမဲ့တတ်သွားတယ်ဗျာဒီအတော်တွင်းမှာပြည်သူနှလုံးမသိမ့်ယုံလင်ဒါသွားလဲကျွေလှန်လဲခွေအံ့ဆိုတဲ့အကောင့်လေးဟာပြည်သူနှလုံးချိန်မီအောင်နိုင်ကျင်းတဲ့အကြောင်းသားတွေကိုပြစ်သက်ထားတဲ့သတင်းတွေကလည်းအသေးတာပဲကြားသိထားရပါသေးတယ်ဗျာဒါတော့မှပြည်သူဟာသွေးနဲ့ရေးခဲ့ကြတယ်7 July နေ့ကိုနေရာအနှံ့အပြားအကြီးအကျယ်ပြုလုပ်ခဲ့ကြပါသေးကဘာမကြည့်ဘူးဆိုတဲ့အတန်တွေကိုအခုထိစွဲကင်ချီတက်နေကြတော့မှာကျောင်းတော်စင်အညာတခွေအခုတော့အညာမှာစစ်တက်ကလက်တိုက်အကျန်းဖတ်နေတဲ့ကြားကအညာသွေးချင်းလီးကြတဲ့အဖြစ်ပြက်တွေလဲအများသားကလားနုံနဲကကြာဆိုတဲ့စကားအတိုင်းပါစစ်တက်ကဖိနှိပ်လို့အခက်ခဲမျိုးစုံရင်ဆိုင်နေကြရတဲ့အညာကကြီးငယ်မဟုမှန်သမျှကိုပြည်သူချင်းထောက်ပူပြီးစေကံနေဖွင့်ညကြောင်းနေစီစဉ်ကြပုံခိုချင်းတွေအများကြီးတူးကြစာတောက်တွေလှူဒန်းကြတဲ့တော်လန်ရေးမတ်ပေါက်ဖိုပေါက်လုပ်ငန်းတွေကိုလည်းအားတက်တယောတွေ့ရပါသဗျာတချို့နယ်တွေဆိုဆိုလာပဝါတွေတော့တနိုင်တစ်ပိုင်းလှူဒန်းထောက်ကိုပြီးလျက်စစ်ကိစ္စကိုဖြေရှင်းနေကြတယ်လေချောင်းကမပြတ်ဘုံကျဲနေကြပေမဲ့မပြတ်မကွက်လုံနေတဲ့လက်ဘိတ်စစ်ချောင်းတွေရဲ့တက်တီကလည်းအလေးအမြတ်ပြုတ်စရာပါဗျာတလအတွင်းအညာတစ်ခွေမှာစစ်တက်က84ချိန်မီးရှို့သွားပြီးအင်ဂျီများစွာပျက်စီးခဲ့ရတယ်။ဒါပေမဲ့အညာဒေသခံတွေကအာတင်မပြတ်ဘူး။အညာဟာဒီလိုအခြေခံစိတ်ဓာတ်မျိုးတတ္တိမျိုးတွေနဲ့ခက်အဆက်ဆက်မှာတိုင်းပြည်အမျိုးမျိုးမျိုးပြအမျိုးမျိုးကုံတွယ်ရေးအမျိုးမျိုးကိုတီဆောက်နိုင်နေတာပါအခုလေအမြင်သစ်အတွေးသစ်တင်နေအညာဖတ်ရွယ်ကိုတီဆောက်နေကြပြန်ပြီဒီတစ်ခါမှာခစ်ဆက်ဆက်ကထက်လွတ်လပ်မြတ်တဲ့သွေးစီညီညွတ်မှုတွေကိုလေမော်ကွန်းထိုးနိုင်ဖို့အညာသူ
အညာသားများကြိုးစားနေကြပါတယ်။အညာရဲ့ခိုးချိုးမဖက်ရေအိုးရွက်ပြီးဘူတာပင်လျှောက်ရေလူတန်းကြတယ်။ယူစင်စိတ်ထားတွေကိုတဖန်ပြန်လဲပြတ်မယ်။အာသစ်တွေနဲ့ရှေ့ကထက်ပိုချစ်လို့စူစီးချီတက်နေပါတယ်ဗျာ။အညာလက်ရင်ဟာတပြင်းသေးပါ။အညာဖက်ရွယ်အောင်ရမည်ဖြစ်ကြကုန်စေ